ဘာဝအလှအပတဏှာကြောက်တန်းတွေကြောက်ပန်းခတ်တွေအပြင်လိတ်သားဖောက်မှုတွေကိုပါလေ့လာခွင့်ရမယ်။ဒဝဲမျိုးရှိလောင်းလုံးပုတ်ကျွန်းခါပြက်ကိုတွားရောက်လဲပတ်ဖို့အတွက်သိရှိသူနည်းပါးနေပါသေးတယ်။အဲ့ဒီကျွန်းမှာငါးဖက်သမားတွေခက်တနားနေနေထိုင်မှုလိတ်သားဖောက်မှုအတွက်တက်ဆိုင်ရာမွေးမြူရေးနှင့်ရေလုံငန်းဝင်ကြီးဌာနကခန့်အပ်ထားတဲ့ဝန်ထမ်းတချို့ကျွန်းဆောင်အဖြစ်တတော်ရည်ရဝင်ကြီးဌာနကခန့်အပ်ထားတဲ့ဝန်ထမ်းတချို့သာနေထိုင်မှုရှိပါတယ်။အဲ့ဒီကျွန်းကိုအခုနှစ်ပိုင်းအတွင်းမှာတော့သိရှိသူအနည်းငယ်ရှိလာပြီးတက်ဆိုင်ရာကနေချင်းပြန်သွားလာလဲပတ်ခွင့်ပြုထားတာကြောင့်နေချင်းပြန်သွားရောက်လဲပတ်တဲ့ပြည်ရင်းပြည်ပကခရီးသွားတချို့တော့ရှိနေပြီဖြစ်ပါတယ်။အခုလိုတဘာဝအလှအပတွေနဲ့လဲပတ်လို့ကောင်းမွန်တဲ့လောင်းလုံးပုတ်ကျုံနဲ့ပတ်သက်ပြီးကိုယ်တိုင်သွားရောက်ခဲ့သူဒဝဲမျိုးက11 Media Group သတင်းထောက်ဖြိုးစင်ကအခုလိုပြောပါတယ်။ဒဝဲကလူကြီးတော့မျိုးရည်ကိုကားနဲ့ချီချီဆိုင်ကနေဖြစ်တနာရီကျုံဆောင်တော့သွားရတယ်ခင်ဗျာ။ပြီးတော့မှအဲ့မျိုးရည်ခရံကပြောလှေနဲ့ပေါ့နော်။တနာရီခွဲခုတ်ရတယ်အသွားကို။ဘာကြောင့်လဲဆိုတော့နေရာတော့ဒီမှာဒဝဲဘက်မှာရှိတာမဟုတ်ခင်ဗျာ။ကမ်းခြေတွေမှာမဟုတ်ခင်ဗျာ။ကြီးကလည်းနောက်နေပြီ။အဲ့နောက်ပြီးတော့အဲ့ကျော်ကတော့လောကအဲ့လက်ပေါ့နော်။အဲ့တဲ့ဒီကြီးကအရင်ရှိတယ်နေရာလည်းအရင်ကောင်းတယ်အဲ့ဒါကြောင့်မို့ဟိုခင်းကျက်သိနေတယ်သူတို့ကအဲ့ဒါကိုသိဝင်စားကြတယ်ရေငုပ်သွားသွားလေလို့လို့ရတယ်နေရာလည်းအရင်ကောင်းတယ်ရေလည်းငုပ်လို့ရတယ်အဲ့ဒီလောင်းလုံးပုတ်ကျွန်းမှာမြောက်ဘက်ကိုမျက်နှာမူတဲ့တဲပလုတ်အော်နဲ့ထော့နက်အော်အရှိဘက်ကိုမျက်နှာဖွင့်ထားတဲ့ငရုတ်ကောင်းအော်တောင်ကြားအော်နဲ့အနောက်ဘက်မှာရှိတဲ့အုံပင်အော်နဲ့လိတ်သားဖောက်စခန်းရှိတဲ့လိတ်တောင်ခေါ်တိုင်းအော်တို့ရှိပါတယ်အဲ့ဒီကျွန်းတန်းရဲ့အလျားဟာတောင်နဲ့မြောက်အနည်းဆုံး6မိုင်လောက်ရှိကအရှိနဲ့အနောက်ကတော့အနည်းဆုံး2မိုင်နီးပါးလောက်ရှိပါတယ်။လက်ရှိမှာပြည်ပခရီးသွားတွေလာရောက်လဲပတ်မှုရှိနေတာကတော့လိတ်တောင်ကိုလာရောက်မှုများပြားပါတယ်။လိတ်တောင်မှာတော့ပင်လယ်အတွင်းကလိတ်တွေလာရောက်ဥဥတာကိုတက်ဆိုင်ရာကတာဝန်ပေးခန့်ထားတဲ့ဝန်ထမ်းကတားပေါက်ဖို့အတွက်ကြိရှိရာကတားပေါက်လာတဲ့အခါမှာတော့လိတ်တားပေါက်တွေကိုပင်လယ်တွင်းကိုပြန်လွှတ်ပေးရတာဖြစ်ပါတယ်။ပြည်ပခရီးသွားတွေကအဲ့ဒီနေရာကိုလာရောက်လေ့လာကြတာဖြစ်ပါတယ်။ဒေတာကန်တွေကတော့အခုလိုသဘာဝအလှပတွေရှိနေတဲ့ဒဝဲမျိုးကကျွန်းတွေကိုခရီးသွားတွေစနစ်တကျနဲ့လဲပတ်နိုင်ဖို့အစိုးရတာဝန်ရှိသူတွေကထောက်ပံ့အားပေးလာဖို့ကိုမျှော်လင့်နေကြပါတယ်။အခုလိုခရီးသွားလုပ်ငန်းလဲပတ်ဆရာနေရာတွေအဖြစ်ဖြစ်ပေါ်လာခဲ့ရင်တော့ဒေတာကန်တွေအနေနဲ့လည်းအလုံအကင်အခွင့်အလမ်းတွေတိုးပွားလာမယ်ဆိုတဲ့မျှော်လင့်မှုတွေရှိနေကြပါတယ်။